အားလုံးပဲမင်္ဂလာပါဒီနေ့ကတော့ငပိရေလောက်ပါမယ်အမေက weekend နေဆိုရင်တော့ဒီမြန်မာစာလေးတွေလောက်စားဖြစ်တယ်ပေါ့နော်အဲ့တော့ဒီနေ့ငပိရေလောက်ပါမယ်ဒီမှာဆိုရင်ကြက်သွန်လေးဒီပစုံသေးသေးလေးတွေကိုလှော်ထားတယ်လှော်ပြီးသွားတဲ့ဒီငရုတ်သီးလေးတွေကိုကြိတ်ထားပေါ့နော်ကြိတ်ထားပြီးသွားပြီဆိုရင်ကတော့စီတက်လည်းရတယ်စီမတက်လည်းရတယ်ဒါပေမဲ့မီကတော့အဲ့လိုမျိုးငါးငပိချက်လိုပုံစံမျိုးလေးဖြစ်ချင်တာဆိုတော့စနွန်းလေးနဲ့ထည့်ပြီးတော့စီပြန်တက်ပါမယ်စီတက်ပါပြီအနံလေးမွေးလာတဲ့အထိတိချလေးစီတက်ပါမယ်။ကဲအားဆိုရင်လိုက်ကြည့်ပြပါအောင်နော်။ငရုတ်သီးကျက်သွန်ပြူလေးတွေမွေးလာပြီဆိုရင်တော့ပစုံလေးထည့်ပြီးတော့စီတက်မယ်ပေါ့နော်။ပြီးရင်ငရုတ်သီးခွဲချမ်းမုံလေးနည်းနည်းထပ်ထည့်မယ်။ပြီးရေလေးနည်းနည်းနဲ့ပေါ့နော်။အဲ့တော့စီတက်ထားပါမယ်။စီတက်လို့ပြီးသွားပြီဆိုရင်တော့ဒီငပိရေချိုအရင်ထည့်မယ်ပေါ့နော်။အဲ့ဆိုငပိရေချိုလေးထည့်ပါမယ်။ငပိရေကကြတော့ဒီညမှာဟိုလိုမျိုးကြိုတဲ့အထုပ်တော့မဟုတ်ဘူးမီးနဲ့အတူနေတဲ့ညမလေးပါလာတယ်ငပိရေကြိုအမှုံပေါ့နော်အဲ့ဒီအမှုံဘူးလေးလည်းအနောက်မှာမီးထည့်ပေးထားတယ်တော့နောက်လာမဲ့လူလေးလည်းအဲ့ဒါလေးအဆင်ပြေရပေါ့နော်ဝယ်ခဲ့လို့ရအောင်လို့ပါဒီဘူးလေးပေါ့ဒီဘူးလေးဒီဘရင်မငပိရေကြိုမှုံဆိုပြီးတော့တော်လေးလည်းမှုေးတယ်စားလို့လည်းအရင်ကောင်းပါတယ်အဲ့လိုပတ်ကင်လေးရလည်းအဲ့လိုနှစ်ထပ်ဆိုတော့လေတဲလာတဲ့အချိန်မှာအနက်တွေပါတွေထွက်มาတွေပါတွေတော့မပူရဘူးတော်တော်လေးအဆင်ပြေတယ်ကဲအားဆိုရင်ငပိရေကြိုတွေအားလုံးလုပ်ပြီးသွားပြီဆိုရင်တော့ငါးထည့်မယ်ပေါ့နော်ငါးကတော့တခြားငါးလည်းမရှိရနဲ့အိမ်မှာဆယ်လမွန်နည်းနည်းရှိရနဲ့ဆယ်လမွန်လေးတွေကိုအလက်ဆိုင်လေးပေါ့နော်လှီးရဲလှီးပြီးတော့ကြတော့ခဏငပိရေကြိုတွေကိုလိုငါးလေးထပ်ထည့်မယ်ပေါ့နော်ကဲ5 မိနစ်လောက်နေရင်တော့အရန်ကိုစားလို့ကောင်းတဲ့ငပိရေလေးရပါပြီအဲ့တော့ဟင်ခတ်မောင်းကတော့ကိုကြိုက်တာကိုထည့်ပေါ့နော်ဒါတော့အရန်ကိုစားလို့ကောင်းပါတယ်ပြီးရင်ဒါကတော့ဒီနေ့အတွက်အတိုးမြုပ်ပေါ့နော်ဒီမှာဆိုရင်ပဲပင်ပေါက်လေးတွေပါတယ်မုံလာဥအဖြူပါတယ်တခွားသီးပါတယ်ဒီမှာတော့နည်းနည်းပင်ကြိုက်တဲ့လူတွေရှိရဲဆိုတော့ဒီမှာနည်းနည်းပင်လည်းပါတယ်ပေါ့နော်အဲ့တော့ဒီနေ့တော့ကတော့ဒီလောက်ပါပဲနောက်ဗီဒီယိုနဲ့ပြန်လာခဲ့ပါမယ်နားတန်အန်စီကဲတာလားမွိုင်း